မင်္ဂလာပါဝိဇ္ဇာ channel မှာကြိုဆိုပါရစေ channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာမိတ်ဆွေများခင်ဗျာခုနှစ်နှစ်သားသမီးများအတွက်တစ်နှစ်စာအခမဲ့ဟောကိန်းများကိုစတင်လိုက်ပါပြီမိတ်ဆွေတို့ဤမွေးနေ့နှင့်အသက်ကိန်းများမပါဝင်သေးပါကစောင့်မျှော်အားပေးကြဖို့အသိပေးလိုပါတယ်တစ်နှစ်စာဟောစရံနားထောင်နီးအသက်ယူပုံမှာ20နှစ်ပြည့်ပြီလေ20တနှစ်ဟုယူပါတနှစ်စာဟောကိန်းဟုဆိုတော့လေတင်ဤမွေးနေ့မရောက်မီဟောကိန်းတစ်ခုတင်ဤမွေးနေ့ရောက်ပြီးနောက်ဟောကိန်းတစ်ခုကိုနားထောင်ရပါလိမ့်မည်ဥပမာတင်ဒီယခုချိန်တွင်အသက်20နှစ်ထဲတွင်ရောက်ရှိနေပါကမွေးနေ့မတိုင်ခင်အသက်20နှစ်အတွက်ဟောစရံမွေးနေ့ကျော်ပါကအသက်21နှစ်အတွက်ဟောစရံကိုနားထောင်ရပါမည်2023 April မှ2024 April အထိတမစ်စာဟောစရံနှင့်ရေဒီယာများဤတယောက်ကိန်းသည်တောက်ကြသားသမီးများအသက်53 27 29 38 45 53 6169 89တွင်တည်တံ့ဖြစ်ပါသည်ဗုဒ္ဓဟူးတယောက်ကိန်းသည်ပြီးခဲ့သည့်နှစ်အင်္ဂါတယောက်ကာလတွင်စိတ်ပိုင်းဆရာ၏ခံစားချက်များပေါ်လက်လူရှုစိတ်တိခန့်စိတ်ခွင်လွတ်စိတ်မမွေးနိုင်သောမြည်သူမဆိုးစိတ်ဆင်းရဲခြင်းဖြင့်ရုပ်ဆင်းရဲခြင်းပရိယေဖြစ်သောယောဂဝေဒနာအနာများကိုဆက်လက်၍ဗုဒ္ဓဟူးကျိုတွင်ခံစားရတတ်ပါသည်ထို့ပြင်လူလင်လူကောက်များနှင့်လည်းတွေ့ဆုံရတတ်သည်မိသားစုအရေးကိစ္စပြဿနာများပေါ်ပေါက်လာတတ်သည်ပြီးခဲ့သည့်အင်္ဂါတယောက်ကာလတွင်အရာရာခွင့်လွတ်တီးခတ်စိတ်ထားကစိတ်ဒုက္ခမခံစားရ၎င်းကာလဗုဒ္ဓဟူးတယောက်တွင်နောက်ထပ်ထပ်မံထိခိုက်ရန်အကြောင်းမရှိပုံမှန်အေးအေးဆေးဆေးနေနိုင်ပါလိမ့်မည်ယခုနှစ်တွင်ယာရုတိုးခြင်းနာမည်ကောင်းရရှိခြင်းလူအများမှလေးစားချစ်ခင်ခြင်းလက်အောက်ငယ်သားများ၏အကူအညီရရှိခြင်းလူမျိုးခြားဘာသာခြားများ၏အကူအညီရရှိခြင်းနိုင်ငံရခြားကိစ္စရများအစဉ်ပြေခြင်းတမာတေဝနတ်ကောင်းမဆခြင်းစသည်တို့ကြုံတွေ့နိုင်ပါသည်စနေသားသမီးများစနေနံအမိရှင်များစနေနံတထတတနာပစ္စည်းများနှင့်ပတ်သက်၍ကောင်းကျိုးပေးနိုင်ပါသည်ရောင်ရောင်ဝယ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 ်ထွက်ထွက်အကျိုးခံစား권ရှိနိုင်ပါသည်ယခုနှစ်တွင်ပညာရေးအတွက်အထောက်ပံ့ရရှိခြင်းပညာရေးကောင်းခြင်းစာမေးပွဲအောင်မြင်စွာဖြည့်ဆည်းနိုင်ခြင်းတန်ဖိုးရှိသောပညာရည်များသင်ကြားရခြင်းမိတ်ဆွေပေါင်းသင်းအကူအညီရရှိခြင်းဆရာသမားကူညီမဆခြင်းမိမရရှိခြင်းဇာတာပတိသားသမီးများဇာတာပတိနှင့်အမိရှင်များဇာတာပတိနှင့်တဖဘပမပစ္စည်းများနှင့်ပတ်သက်၍ကောင်းမှုပေးခြင်းရောင်းရောင်းဝယ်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 ထွက်ထွက်အကျိုးခံစား권ရှိနိုင်ပါသည်ယခုနှစ်တွင်ရှင်တိဝလိဝင်ခြင်းရွှေတဲ့ပစ္စည်းများဝင်ခြင်းထွက်ခြင်းသားသမီးရရှိခြင်းလူဝင်လူထွက်ရှိခြင်းဗုဒ္ဓဟူးနှင့်ရာရာလာဝဖြစ်စီများဝင်ရင်းထွက်ခြင်းဗုဒ္ဓဟူးသားသမီးများဗုဒ္ဓဟူးနှင့်အမိရှင်များဗုဒ္ဓဟူးနှင့်ရာရာလာဝဖြစ်စီများနှင့်ပတ်သက်၍ကောင်းကျိုးပေးနိုင်ပါသည်ရောင်ရောင်ဝယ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 ်ထွက်ထွက်အကျိုးခံစား권ရှိနိုင်ပါသည်ယခုနှစ်တွင်အလုံးမရှိ၍ဘာလို့ရဘာကံရမှမသိဖြစ်နေခြင်းအလုတ်သိရှာဖွေလိုခြင်းအလုတ်၌ပြဿနာပေါ်ပြီးလျင်ယာရုတက်တက်ခြင်းအလုတ်သိရရှိခြင်းစသည့်အခြေအနေတို့ကြုံတွေ့နိုင်ပါသည်တနင်္ဂနွေသားသမီးများတနင်္ဂနွေနံအမိရှင်များတနင်္ဂနွေနံအာအီဥအေအောပစ္စည်းများနှင့်ပတ်သက်၍ကောင်းကျိုးပေးနိုင်ပါသည်ဤကာလသည်တောက်ကြကြိုးဆိုးကြိုးပေးနိုင်သောကာလဖြစ်သည်ထို့ကြောင့်ဤကာလတွင်သွားနှင့်ပတ်သက်၍ဒုက္ခပီးတတ်သည်သွေးထွက်တန်ယူဖြစ်တတ်သည်ချော်လဲတတ်သည်ဇနီးတဲ့နှင့်အစင်မပြေဖြစ်တတ်သည်လူကြီးများသွေးတိုးတတ်သည်ခရီးသွားလာ၏ကိစ္စများအစင်မပြေဖြစ်လိမ့်မည်
ခရီးသွားရဲ့လာရင်ပြေဒုက္ခရောက်တတ်သည်တောက်ကြတာသမီးများတောက်ကြနံအမိရှင်များတောက်ကြနံတာဟပစ္စည်းများနဲ့ပတ်သက်၍စိုးကျိုးပေးတတ်သည်အရေးကြီးသောကိစ္စများကိုတောက်ကြနေတွင်မဆောင်ရရပါဤကာလတွင်တနည်းလာကျိုးစိုးကျိုးပေးနိုင်သောကာလဖြစ်သည်ထို့ကြောင့်ဤကာလတွင်ငွေကြေးခက်ခဲအလွန်ကြီးမားစွာကြုံတွေ့ရလိမ့်မည် ကိုကပေးစရာရှိတာကိုလည်းမပေးဆက်နိုင်သူများစီကရရစရာရှိတာကိုလည်းမရနိုင်ဖြစ်လိမ့်မည်ငွေကျင်းနှင့်ပတ်သက်ပြီးအချက်တကွဲဖြစ်လိမ့်မည်ငွေကျင်းနှင့်ပတ်သက်၍အလေအောက်ခံရလိမ့်မည်အချက်ရေးအစဉ်မပြေဖြစ်လိမ့်မည်ကားနှင့်ပတ်သက်သောပြဿနာကြုံတွေ့ရသည်မိခင်ရှိပါကကျန်းမာရေးချိုးတဲ့လိမ့်မည်တင်းကိုယ်တိုင်လည်းတနည်းလာသားသမီးဖြစ်သောကြောင့်ကျန်းမာရေးချိုးတဲ့လိမ့်မည် တနေလာသားသမီးများတနေလာနံအမိရှင်များတနေလာနံကခကကကနပစ္စည်းများနဲ့ပတ်သက်၍အလွန်ဆိုးကျိုးပေးလိမ့်မည်တနေလာနေ့မှာအရေးကြီးသောကိစ္စများကျန်းစီတိုင်မင်းခြင်းမပြုရဆောင်ရွက်ခြင်းမပြုရပါဤကာလသည်အင်္ဂါကျိုးကောင်းကျိုးမပေးသောကာလဖြစ်သည်ထို့ကြောင့်ဤကာလတွင်အဆွတ်ဆွဲခံရမည် စေမာခြင်းအစာမာခြင်းဖြစ်လိမ့်မည်စိတ်ဝိစရာကြုံတွေ့ရမည်ဂုံတိတ်ခါကြစရာရှိလိမ့်မည်ဆက်ပစ္စည်းများချိုးရင်းပျက်စီးလိမ့်မည်အင်္ဂါသားသမီးများအင်္ဂါနံအမိရှင်များအင်္ဂါနံစစစစညပစ္စည်းများနှင့်ပတ်သက်၍စိတ်သောကရောက်ရလိမ့်မည်ထို့ကြောင့်ဤကာလတွင်အင်္ဂါနံများညံ့သည်တောက်ကြနံများပိုရင်းညံ့သည် တနေလာနံသည်အညံ့ဆုံးဖြစ်လိမ့်မည်ဗုဒ္ဓဟူသက်ရောက်ယေရယာနမောပုဒ္ဒတပရိစေဝစိတ်ပါနမောတေကာထာမေတ္တာတုံ့ရွတ်ပါမေမြို့ခံဗရောက်တာဆောင်ပါတန်ဃာရမြာအာယုံဆုံးကတ်လူပါမြတ်စွာဘုရားရှင်အားနမေအာယုံတက်တွင်မျက်နှာတိတ်တော်ရီကတ်လူပါဖရာเจ้าဆောင်တန်ရှင်ရေလို့ပါ ကျမ်းမာရဲ့ညံ့သူအားငွေလှူပါတန်ဃာတော်မိဘဆရာသမားများအားရှင်ရေလှူပါမိုးနေ့နဲ့ကိုးမိုင်မှဆယ်နိုင်ခွဲတွင်တကိုးကြီးဖရာရုပ်ပွားတော်ဤမျက်နာတွင်ရွှေသင်္ကန်းကတ်လူပေးပါခလေးတွေကိုတကြားလုံးဝေပေးပါငွေပန်းတကူပြစ်ပါခိုးစားငါးစာကျွေးပါငါးရှစ်ကောင်ရှင်နိုင်သောရေပင်လှုပ်ပေးပါ အိမ်ဖျားတွင်နာနတိပန်းတိကတ်လူပါယခုမိမိရောက်နေသောအသက်တွင်ကုသိုလ်ပါသောယေရယာများပြုလုပ်ပေးခြင်းအဖြစ်အစိုးရပြပြောက်ပြီးအကောင်းတွေရရှိခံစားရပါလိမ့်မည်ထို့ကြောင့်မိမိတက်ဆန်းသူ၏ပြုလုပ်ဆောင်ရွက်ကြပါဤဟောကိန်းများသည်မိတ်ဆွေတို့၏မတူကွဲပြားသောမွေးစားတာမဟာဘုတ်အမိနာမဂျိုစားကိန်းနှင့်အသက်ကိန်း ကံတုံးပါနှင့်မိသားစုပတ်ဝန်းကျင်အခြေအနေများပေါ်မူတည်၍ကောင်းခြင်းဆိုခြင်းအနည်းများကွာခြားပါလိမ့်မည်ဝိဇ္ဇာ channel ကို subscribe လုပ်၍အသင်များကိုစောင့်မျှော်နားဆင်ပေးကြပါခုနှစ်သားသမီးအားလုံးဘေးကင်းရန်ကွာကျန်းမာချမ်းသာကြပါစေ